မာလီနိုင်ငံဘာကီနာဖာဆိုနိုင်ငံတို့နဲ့ထိစပ်နေတော့နိုင်ဂျာနိုင်ငံအနောက်ပိုင်းတီလာဘာရီဒေတာတွင်ဖြစ်ပွားနေခဲ့သောပြည်ပခါများကြောင့်နိုင်ဂျာကလေးတငယ်များတပ်ဖြတ်ခံရခြင်းနဲ့ပြန်ပေးဆွဲလူတွေစုဆောင်းခံရခြင်းတို့အခြေအနေတိတိတတ်တာပုံမှုဆိုးရွားလာခဲ့ကြောင်းလူ့အခွင့်အရေးအဖွဲ့တစ်ဖွဲ့ကစက်တင်ဘာလ13ရက်နေ့တွင်ထုတ်ပေါ်ပြောကြားလိုက်တယ်လို့အယ်ဂျာဇီးရာသတင်းတပုတ်ရက်သိရပါတယ်။နိုင်ဂျာနိုင်ငံဟာအန္တရာယ်များလာတဲ့ကြောက်ကမ်းပါတစ်ခုပေါ်ရောက်နေပါပြီ။နိုင်ငံရေးအစိပ်ပိုင်းအချို့မှာမျိုးဆက်ပေါင်း50ဟာတပ်ဖြတ်ခြင်းနဲ့ဖျက်ဆီးခံရခြင်းတို့ကိုရင်ဝယ်ပိုက်ပြီးအရွယ်ရောက်လာကြတာဖြစ်တယ်လို့နိုင်ငံတကာလူ့အခွင့်အရေးဆိုင်ရာအဖွဲ့အစည်း MST International AI မှာအကြီးတန်းအကြံပေး Map Ways 53မြင့်နာပါအစီရင်ခံစာမှာဆိုထားပါဗျ။နိုင်ဂျာအစိုးရနဲ့သူတို့ရဲ့နိုင်ငံတကာမိတ်ဖက်အဖွဲ့တွေဟာတီရာဘာရီဒေတာတဝိုင်းနောက်ထပ်ချိုးဖောက်မှုတွေကိုစောင့်ကြည့်ကာကွယ်ဖို့နဲ့အသေးအပြောက်ရှေ့ဆင်နိုင်တဲ့ပြည်ပခါတွေကြောင့်ထိခိုက်နစ်နာသူတွေအားလုံးရဲ့အခွင့်အရေးတွေစောင့်ရှောက်ဖို့အရေးတကြီးလှုပ်ဆောင်ရမှာဖြစ်တယ်လို့အစိုးရအစီရင်ခံစာမှာတိုက်တွန်းထားပါဗျ။လန်ဒန်အခြေစိုက်အစိုးရလူ့အခွင့်အရေးအဖွဲ့တွေမဟာဆာဟာရ ISGS IS အဖွဲ့နဲ့အဲဂိုင်းလာတို့နဲ့ဆက်နွယ်ပြီးဂျာမန်နရယ်အစ္စလမ်ဝဲမွတ်စလင်မင် JNIN တို့အနေဖြင့်ဆိုးရွားတိုက်ရောက်မှုများဖြစ်ပေါ်စေခဲ့ကြောင်းလန်ဒန်အခြေစိုက်အဆိုပါလူ့အခွင့်အရေးအဖွဲ့ကဆိုထားပါဗျ။လက်နက်ကိုင်ပဋိပက္ခများတည်နေရာနဲ့ဖြစ်စဉ်အချက်အလက်စီမံကိန်းအရနိုင်ဂျာနိုင်ငံတွင်အရတားများပေါ်အကြမ်းဖက်မှုများကြောင်းယခုနှစ်ဇန်နဝါရီလမှဩဂုတ်လထိအမှုပေါင်း544မှုဖြစ်ပွားခဲ့ပြီးယမန်နှင့်2020ကလည်းအလားတူဖြစ်စဉ်များအတွင်လူ369ဦးသေဆုံးခဲ့ကြောင်းနိုင်ငံတကာလူ့အခွင့်အရေးဆိုင်ရာအဖွဲ့အစည်း AI ကအဆိုပါအစီရင်ခံစာတွေတွင်ဆက်လက်ဖော်ပြထားပါတယ်။ယခုနှစ်အတွင်းနိုင်ဂျာ၊မာလီနှင့်ဘာကီနာဖာဆိုသုံးနိုင်ငံနယ်စပ်တို့တွင်လက်နက်ကိုင်အဖွဲ့များကကလေးငယ်60ကျော်ကိုတပ်ဖြတ်ခဲ့ပြီးယင်းတပ်ဖြတ်မှုအများစုအတွက် ISGS အဖွဲ့တွင်တာဝန်ရှိကြောင်း AI အစီရင်ခံစာ၌ထပ်လောင်းဖော်ပြထားပါတယ်။အဆိုပါ AI အဖွဲ့သည်အစီရင်ခံစာပြုစုရန်အတွက်ပဋိပက္ခဖြစ်ပွားရာကျေးလက်တော်ရာများရှိလက်နက်ကိုင်တိုက်ခိုက်မှုများမှခရင်စွာလွတ်မြောက်လာသူယောက်ျားလေး16ဦးနှင့်တွေ့ဆုံခဲ့ပါတယ်။ကျွန်တော်တို့အားလုံးတနက်တန်ကြားလိုက်တာနဲ့လူသေးအတန်းလိုက်စီတန်းနေတာမြင်ခဲ့ရပါတယ်လို့ဆယ်ကျော်တက်အရွယ်ယောက်ျားလေးတူက AI ကိုပြောကြားခဲ့ပါတယ်။ AI အဖွဲ့ရဲ့ဇွန်လအစီရင်ခံစာအရပဏိပခများကြောင့်တီရာဘာဒီဒေတာရှိအနည်းဆုံးစာတင်ကျောင်း389ကျောင်းကိုပိတ်ပစ်ခဲ့ရသည့်အတွက်ကျောင်းသားပေါင်း3800ကျော်ကိုထိခိုက်စေခဲ့ပါတယ်။2020ခုနှစ်နိုဝင်ဘာလမှစ၍စာတင်ကျောင်း100ကျော်ပိတ်ပစ်ခဲ့ရာကကျောင်းထွက်ကျောင်းသား1000နီးပါးတိုးလာခဲ့ပါတယ်။